1386ခုနှစ်တဆောင်ဘုံလာဆန်း12ရက်2014ခုနှစ်နိုဝင်ဘာလ3ရက်နေ့ညတွင်ပုဂုံမျိုးဓမ္မဒုဒ္ဒတောရသာသနာရည်သာ၌86ကြိမ်မြောက်ကျင့်ပါအပ်သောဓမ္မနုပတနာတတိပဌာန်ခုနှစ်ရက်တရားကျင့်သုံးကြရာတွင်ဟောကြားအပ်သောဝိစာဖြစ်ကြောင်းတရားတော်လို့သစ္စာလေးပါးကိုမသိတဲ့ဝိစာဘာကြောင့်ဖြစ်လာလဲဆိုတာကိုသိရှိနားလည်နိုင်ဖို့အတွက်အင်္ဂုတ္တရနိကေလဝိစာသုတ်တံကိုဟောကြားနာကြမယ်တရားမဟောမီတရားမနာမီမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိတ်ညာသုံးလောကထွတ်ထားရှင်တော်မြတ်ဘုရားကိုလက်ဥကြည်မို့လို့နမောတတ္တဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော်ကြရအောင်အရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတောလူမင်းနဲ့မင်းဇမမင်းတို့ဤဝစင်ကိုယောပူဇော်သူကိုကံတော်မူတတ်ပါပေထသောအရဟတော်1500ကိလေသာမှဝေကွာတော်မူတတ်ပါပေထသောအရဟတော်စိတ်괴ရ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစီတော်မမူတတ်ပါပေထသောအရဟတော်တန္တရာစေကန့်ကွက်တို့ကိုပေဖြဲ့ခုံးထွင်သုတ်တင်တော်မူတတ်ပါပေထသောသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တရားမှန်ကိုဆရာမကူတရားဘူးဉာဏ်ဖြင့်ထိုးတွင်၍တိမြင်တော်မူတတ်ပါပေထသောတတ္တဘဂဝတော်ဣတိရိယဓမ္မယတ္တသီရိကာမပယတ္တမိဘုံ6လီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအားနမောနမာမိရှေခိုးပါ၏ရှင်ဘုရားနမောနမာမိကိုယ်နှုတ်နှလုံးသုံးပါးပြောင်းပြော့မံကိုလျော့၍ကတော်ယူကျလက်စုံမူကရှေခိုးပါဤရှင်ဘုရားဝိစာဖြစ်ကြောင်းဆင့်ဆင့်သောကြောင်းတရားတွေကိုဖော်ပြတဲ့တရားဒေသနာအင်္ဂုတ္တရနိကေယဝိစာတုတ်ကိုဟောကြားနာကြမယ်
သစ္စာလေးပါးတရားတွေကိုသိရှိဖို့ကြင်ကြံအထုတ်ကြရမှာသစ္စာလေးပါးတရားကိုမသိအောင်ဖုံးလွှမ်းတာဖုံးကွယ်ထားတဲ့သဘောတရားသည်ဝိစာလို့ဘုန်းကြီးတို့ပဋိသတ်တွေအလုံးသိတယ်ဝိစာဆိုတဲ့အကြောင်းကြောင့်ဖြစ်လာတဲ့ကျူတရားဆက်ဆက်ကိုလည်းပဲသိကြတာများတယ်ပေါ့နော်ဝိစာကြောင့်သင်္ခါရဖြစ်တယ်ဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏသင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်စသည်ဖြင့်ဝိဇ္ဇာကိုခြေခံထားပြီးတော့ဖြစ်သွားတဲ့အကျိုးတရားများကိုလည်းတတော်များများဒီပြိဿသဘုတ်ပတ်ဒေသနာနဲ့လည်လာပြီးတော့သိကြတယ်ပေါ့ခုဒီမှာဘုန်းကြီးပြောချင်တာကအဲ့ဒီအဝိဇ္ဇာသည်ဘာကြောင့်ဖြစ်လာတယ်လေဆိုတဲ့အကြောင်းကိုမြတ်စွာဘုရားရှင်ကဖော်ထုတ်ပြီးတော့ရှင်းလင်းဟောပြတဲ့တရားဒေသနာကိုပြောပြခြင်းတာပါဒီဝိဇ္ဇာကိုဘုန်းကြီးတို့ပယ်ဖို့ဆိုတဲ့နေရာမှာဝိဇ္ဇာရဲ့ဖြစ်ကြောင်းတရားတွေကိုမဖယ်ရှင်းမဲနဲ့မပယ်ဘဲနဲ့ဝိဇ္ဇာကိုပယ်လို့ရမလားမရဘူးနော်ဘုရားရဲ့ဒေသနာအခြေခံမူဝါဒကအကြောင်းပယ်ရတာလားအကျိုးပယ်ရတာအကြောင်းတရားကိုပယ်ရတယ်အကျိုးတရားဖြစ်လာတဲ့အချိန်ခါကြတော့မှဒီအကျိုးတရားကိုမလိုချင်ပါဘူးမရချင်ပါဘူးလို့ညှင်းပယ်လို့မရအောင်အဲ့ဒီအကျိုးတရားမဖြစ်လာအောင်သူ့ရဲ့အခြေခံဖြစ်တဲ့အရင်းမူလဖြစ်တဲ့အကြောင်းတရားကိုပယ်ရှားရှင်းလင်းရမှာဆိုတော့ဝိဇ္ဇာရဲ့ဖြစ်ကြောင်းကြောင်းတရားအစဉ်စဉ်ကိုဘုန်းကြီးပြောလိုက်လို့ရှိရင်ဘုန်းကြီးတို့ပရိသတ်တွေဘလို့ကြည့်ရမယ်ဆိုတာလဲနားလေသွားလိုက်မယ်ဘယ်ပုံမဲနည်းနှလုံးသွင်းရမယ်ဘလို့နေထိုင်ရမယ်ပြုမှုပြောဆိုရမယ်ဆိုတာကိုလေသဘောပေါက်သွားမယ်ဘုရားရှင်ကိုလိုမြတ်ကြီးကဝိဇ္ဇာတုတ်တံမှာဘလို့မိတ်ကြမ်းတလေးဆိုတော့ယန္တောတဲ့ဝိဇာသည်ဘေချင်းဘေကာလကစတင်ဖြစ်ပေါ်လာတယ်လို့ချိန်ခါကာလအနေနဲ့တော့ငါဘုရားရှင်ကိုယ်တော်မြတ်ကြည့်တော့ပြောပြဖို့ရှင်းပြဖို့ဆိုတာမလွယ်ပါဘူးတဲ့။တော့ဝိဇာဖြစ်ခဲ့တာတူတူတယောက်ချင်းရဲ့ဝိဇာသည်ဘေကစပြီးတော့ဖြစ်တယ်ဘေချင်းဘေကာလဘေဘဝကစဖြစ်တယ်လို့တော့ဒီတော့ကြောင်းပြန်ပြီးတော့ဘဏ္ဍဘဝဘဏ္ဍကဘာကဘာပေါင်းဘလောက်ဆိုပြီးတော့အဲ့လိုရည်တွက်နေဖို့မဖြစ်နိုင်ဘူးတဲ့ချိန်ကာကာလနေနဲ့မပြောနိုင်ပေမဲ့လို့ငါဘုရားရှင်ကိုတော်မြတ်ကြီးတိတိကျကျပြောနိုင်တာကဒီအဝိဇ္ဇာသည်ဘလို့အကြောင်းကြောင့်ဖြစ်လာတယ်ဆိုတာကိုတော့ရှင်းပြနိုင်တယ်လို့ညစွာဘုရားရန်တော်တွေကိုမိတ်တယ်အချိန်ခါကာလနဲ့တိတိကျကျမပြောနိုင်တော့လည်းပဲဘာလို့ပြောနိုင်တော့အကြောင်းတရားကိုပြောနိုင်တယ်ဘုန်းကြီးတို့ရေးကြည့်တာဒီဝိဇ္ဇာဘယ်ချိန်ကစဖြစ်ခဲ့တယ်ဆိုတာရေးကြည့်တာမဟုတ်မှန်တကယ်ရေးကြည့်တာကဝိဇ္ဇာဘာကြောင့်ဖြစ်တယ်ဆိုတာကရေးမကြည့်ဘူးလားတော့ကိုကဘာကိုပယ်ဖို့အားထုတ်နေတာမသိအဝိဇ္ဇာကိုပယ်ဖို့အားထုတ်နေတဲ့သစ္စာလေးပါးကိုဖုံးကွယ်တဲ့ဝိဇ္ဇာကိုပယ်ဖို့ကြိုးစားနေကြတဲ့အခါမှာဒီအဝိဇ္ဇာရဲ့ဖြစ်ကြောင်းသည်ဘာကြောင့်ဖြစ်တယ်လဲဆိုလို့ရှိရင်နိဝရဏ၅ပါးကြောင့်ဖြစ်တယ်လို့ဘုန်းကြီးတို့ပြိဿအမှတ်လိုက်ဘာကြောင့်ဖြစ်ကဲအကြောင်းကင်းပြီးတော့အဝိဇ္ဇာဖြစ်ရလားဘယ်တရားမှဘလို့သဘောကမှအကြောင်းတရားကင်းပြီးတော့အကျိုးတရားဆိုတာမဖြစ်လားကျိုးတရားမှန်သမျှသည်အကြောင်းတရားကိုခြေခံတယ်တော့ကျိုးတရားတွေအားလုံးဒီဘာကိုခြေခံအကြောင်းတရားမှန်သမျှကလည်းအကျိုးတရားတွေကိုဖြစ်စေတယ်ဒါဗုဒ္ဓသေသနာရဲ့အကျဉ်းချုပ်ရေဓမာဟေတုပ္ပဝါဆိုပြီးတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးတရားရသွားတရားမြင်သွားတဲ့သဘောကဒါပဲအကြောင်းတရားမှန်သမျှသည်ကျိုးတရားတွေကိုဖြစ်စေတယ်အကျိုးတရားအလုံးသည်အကြောင်းတရားကို
去看你。故为啥也叫你为啥的将这样给你的骗大家不好不的为啥嘛那边为啥骗死呀叫你是的的。把你的思路写你问了哪哪吧。你问哪哪吧叫把骗啦为啥骗啦为啥的不都叫骗他喽你问了哪哪吧叫骗的路哎路弟弟家家骂。都不啊不应都你为啥个背景的背景的是路线你等于为啥个背路样啦跑个背样都是教我配钱来你为了那这样哪怕没吸引为啥是他吸引啦你为了那这样哪怕个背那边是路线为啥是他嘞背比他不教我们吸引呢就是他喇叭喇叭不你教的结果我应该不理解马吉亚出来吧马蒂维沙皮椒吗阿比亚尼瓦拉纳皮里迪马蒂维沙皮椒吗阿比亚尼瓦拉纳皮里迪马蒂维沙皮椒吗阿比亚尼瓦拉纳皮里迪尼瓦拉纳阿巴西人把皮拉梅为啥皮拉雷梅为啥皮拉西的为啥说的这是里巴迪亚马蒂纳马勒穆德国皮西的讲的尼瓦拉纳迪亚里尼瓦拉纳阿巴甘美山达尼瓦拉纳比亚巴达尼瓦拉纳提纳美达尼瓦拉纳奥迪萨高高萨尼瓦拉纳维西基萨尼瓦拉纳不能有甘美山达尼瓦拉纳说的甘美宫里过最多讲习内的甘美宫里最多讲习内都得要比这是里瓦迪亚古地步现在这样讲起了。但是他里边的亚古不都要碰鬼喽为啥碰鬼为啥古其实的你问那阿巴的马德巴的甘美山达你问那。甘美宫亚索阿古罗兰尼的克米的甘美山达。比亚巴达你问那是那个谁说谁别多大缺的谁在没家路没家的里面啊多大的样品你的不过多大脾气你的不过嘛这边第三礼拜的样地步累的啦多大品你的请第二样多的路不应该不理得是啦屁股表达的你问了那叫这边为啥说他屁股哪里听那没答你问了那一千爱迷目的皮内的听到没打的一千爱迷目给我们别进来也不用为啥被迫的就让你的为啥皮下教你啊功能过吗是的给他没想到你我的那里为不是有了别把他你我的那谁说的多大皮的路没家谁的没家的不是有了第二件的情第二头的情第二头龙的样的情嘛一千爱迷你的牛脸没有啦个技能那欧迪萨哥哥萨你问了那把你问了那口谁变乱的那谁不老你啦谁敢不定你不变乱对你们呀我将你将将亚帮助我对着你谁的也不便为了将家的面子我的啥哥哥啥给他那位朋友给了我给你的将家的心里的 solution 把屁了
ဝိဇ္ဇာဖြစ်မှာပဲဝိဇ္ဇာရှိနေမှာပဲဝိဇ္ဇာရှိနေသေးသမျှကလပ်ပတ်လုံးလေတရားထူးတရားမြတ်မဉ္ဇဏ်ဖုန်ဉဏ်နေရပါကသစ္စာလေးပါးတရားသိပါမသိဘူးသစ္စာလေးပါးတရားကိုဖုံးကွယ်နေတာသည်အဝိဇ္ဇာလို့ဘုန်းကြီးတို့ကတော့သူ့ကိုထင်းထင်းရှားရှားအမိတက်ပြီးတော့တိတိချာချာကိုဆုတ်ကန်ပြီးတော့သူ့ကိုပြောတယ်ဒါပေမဲ့ तू ဘာကြောင့်ဖြစ်တလေဆိုတာဒီပြန်ကြည့်လိုက်တော့ကို့မှာအဝိဇ္ဇာဖြစ်เสียအကြောင်းလေအားလုံးရှိတယ်ဝိသိကိစ္စဝိသိကိစ္စနိဝရဏသုလောသုလောနဲ့တွေးတော်ယုံမှကြံစည်ခြင်းသည်ဝိသိကိစ္စနိဝရဏမတိဝိဇ္ဇာဖြစ်ကြောင်းမှာငါးပြာနိဝရဏဖြစ်လေသည်နိဝရဏတရား၅ပါးရှိနေသူမှာဘာရှိနေမဲဝိဇ္ဇာရှိနေလိမ့်မယ်និဝရဏတရား၅ပါးကိုမပယ်နိုင်ပဲနဲ့အဝိဇ္ဇာကိုမပယ်နိုင်သေးဘူးပယ်နိုင်မှာဒါတော့အဝိဇ္ဇာပယ်ခြင်းရင်သူ့ရဲ့ထောက်တိုင်နေဖြစ်တဲ့အခြေခံဖြစ်တဲ့និဝရဏ၅ပါးကိုဘာလို့ရမှာတော့ပယ်ရမှာကာမိစ္ဆန္ဒនិဝရဏတွေဖြစ်နေတဲ့အချိန်အဖြစ်မခံတဲ့ပြဘာသာတွေဖြစ်နေတဲ့အချိန်လဲဆင်ញင်ပြီးတော့ဒေါသပြဘာသာတွေယုံနေသွားအောင်ကြိုးစားပေါ့အဲ့ချင်းငံ့မြည်နေလို့ရှိရင်လည်းပဲလန်းဆန်းသွားအောင်တရားနှလုံးသွင်းနိုင်အောင်အာယုံဆိုင်နိုင်အောင်ပြန်တတိပြုဩဒိဇာကုတ်ကုတ်စာစိတ်တွေပြန်လွင်ပူပန်နေလဲကိုယ်စိတ်ကိုပြုပြန်ပြီးတော့ထိမ့်သိမ့်မှာသို့လို့သို့လို့နဲ့ယုံမသံတရားစိတ်နှခွဖြစ်နေရင်လဲစိတ်ကိုရှင်းအောင်တည်တင်တာကိုသိအောင်နားလေတဲ့နာကိုနားလေအောင်တရားဓမ္မတွေနာယူပါသင်ယူပါမှတ်သားပါအဓိကအဖြစ်ကျင့်တဲ့အာထုတဲ့အခါမှာကျင့်နည်းကြံနည်းအာထုနည်းတန်တရားဖြစ်နေလေဝိသိကိစ္စပဲယုံကြည်ရမယ့်ဘုရားတရားသံဃာယန္တာသုံးပါးပေါ်မှာယုံကြည်မှုတွေနည်းနေတယ်ဆိုရင်လေတန်တရားတွေဝင်နေတယ်ဆိုရင်လေဝိသိကိစ္စပဲကဲဒီဝိသိကိစ္စစရှိတဲ့နော်ကမေသန္တာအစရှိတဲ့និဝရဏတရား၅ပါးကြောင့်ဘသူဖြစ်လာလေဝိဇ္ဇာဖြစ်လာလေကောင်းပြီនិဝရဏ၅ပါးကတော့အကြောင်းတရားကင်းပြီးတော့ဖြစ်လာတယ်လို့ငါဘုရားရှင်ကိုရောမြတ်ကြီးမဆိုလိုပါဘူးនិဝရဏတရား၅ပါးဒီလေဖြစ်เสียအကြောင်းလေစူပေါင်းမိလို့သာလျင်ဖြစ်လာတယ်និဝရဏတွေဘာကြောင့်ဖြစ်เจ้าရှိလို့ဖြစ်တယ်တဲ့သူ့အကြောင်းကိုရှာကြည့်လိုက်တော့ဒုစရိုက်၃ပါးပါဘာ၃ပါးនិဝရဏတေတိဘာကြောင့်ဖြစ်တော့ဒုစရိုက်၃ပါးကြောင့်ဖြစ်တယ်ဆိုនិဝရဏ၅ပါးညာဖြစ်ကြောင်းမှာ၃ပါးဒုစရိုက်ဖြစ်လေသည်นิวรณะ5ภยาผิดจองมา3ภยาทุสไรผิดเลยทีนิวรณะ5ภยาผิดจองมา3ภยาทุสไรผิดเลยทีทุสไรปนปากายาทุสไรวสีทุสไรမနောဒုစရိုက်ဒုစရိုက်ဆိုတာမပြုတ်တဲ့နာကိုပြုတ်ခြင်းမကျင့်တဲ့နာကိုကျင့်ခြင်းမလုပ်တဲ့နာကိုပြုတ်လုပ်ခြင်းပါဒုစရိုက်ဆိုတာလုပ်တဲ့နာလားမလုပ်တဲ့နာမလုပ်တဲ့နာကိုဒုစရိုက်လို့ခေါ်တာပဲကျင့်တဲ့နာလားမကျင့်တဲ့နာမကျင့်တဲ့နာကိုဒုစရိုက်လို့ခေါ်တယ်กายาทุสไรวสีทุสไรมโนทุสไรဆိုတဲ့ทุสไร3ပါးဒီအကြောင်းတရားတွေရှိလာရင်လည်းငါပြသောនិဝရဏတွေထင်ရှားဖြစ်လာလိမ့်မယ်ဟောនិဝရဏ5ပါးလည်းဘုန်းကြီးတို့ပြိဿရဲ့အကြောင်းကင်းပြီးတော့မဖြစ်သူအကြောင်းတရားတွေကိုအခုဘုရားရှင်တော်ထုတ်ပြောပြီးတော့မိတ်ချလိုက်တယ်ทุสไร3ပါးခကိုမှပြန်ကြည့်ပေါ့တို့ဘာလို့និဝရဏတွေမပယ်နိုင်တလေကនិဝရဏ5ပါးကိုဘုန်းကြီးတရားမရခြင်းအကြောင်းရင်းလို့เนาะအဲ့လိုရှင်းပြဘူးလေ
တရားမရတဲ့အကြောင်းကဘာလို့တော့နိဗ္ဗာန်၅ပါးအဲ့ဒီနိဗ္ဗာန်၅ပါးကတော့အလိုလိုဖြစ်တာလားအကြောင်းရှိလို့ဖြစ်တာနိဗ္ဗာန်၅ပါးဖြစ်ပေါ်လာတဲ့အကြောင်းတရားသီးတဲ့ဒုစရိုက်၃ပါးပါကာယကံကိုပြုတ်တဲ့အမှုမကောင်းကိုနေပြုတ်တဲ့ကာယကံအမှုမကောင်းတာသည်ကာယဒုစရိုက်နှုတ်ကပြောဆိုတဲ့ပြောဆိုမကောင်းတာသည်ဝစီဒုစရိုက်စိတ်ကတွေးကြံနေမကောင်းတာသည်မနောဒုစရိုက်ပါခင်ဗျားတို့မှာဒုစရိုက်နဲ့ဒုစရိုက်လို့နှမျိုးနဲ့စားရှိတယ်ကောင်းတာကိုကြတော့ဘာခေါ်တော့ဒုစရိုက်မကောင်းတာကြတော့ကိုယ့်ရဲ့အပြုအမူအပြောအဆိုအကြံအစီခင်ဗျားမှုကြောဆိုကြံစီမကောင်းရင်ဒုစရိုက်ပဲဒုစရိုက်သမားတွေလို့သုံးတယ်။ဥပမာကိုဆိုတိုက်ခိုက်လူရဲ့နေတဲ့သူတွေကိုဒုစရိုက်မှုကျွလွန်နေလို့မသုံးလား။ကဲတရားကျင့်နေတဲ့သူတွေလည်းဒုစရိုက်တွေမဖြစ်ဘူးလား။ဖြစ်တတ်သေးတာပဲ။ဒုစရိုက်တရားတွေဖြစ်နေလို့ဘာဖြစ်နေတာလဲ။နိဝရဏဖြစ်နေတာ။နိဝရဏတွေဖြစ်နေလို့ဘာဖြစ်နေတာ။အဝိဇ္ဇာဖြစ်နေတာ။အဝိဇ္ဇာကိုမပင်နိုင်သေးတဲ့သူမှန်သမျှသစ္စာ၄ပါးမသိသေးသူမှန်သမျှမှာမကောင်းတဲ့ကာယကံဝစီကံမနောကံဒုစရိုက်တွေရှိနေသေးတယ်။ကဲကိုကိုကိုတော့ပြည့်စင်းလုံးကျော်ကောင်းနေပြီငါ။ကောင်းတာတွေပဲလုပ်နေတယ်ကောင်းတာတွေပဲပြောနေတယ်ကောင်းတာတွေပဲကြံစည်နေတယ်လို့ထင်နေကြတယ်နော်။ဒါမသိမသာဖြစ်စေတိတိသာသာဖြစ်စေကိုယ်တန်တန်မှရှိနေတဲ့ဒုစရိုက်သုံးပါးသည်နိဝရဏတရားတွေကိုဖြစ်ပေါ်လာစေတဲ့အကြောင်းပါ။ကာယဒုစရိုက်ကိုနဲ့ပြုတ်တဲ့အမှုမကောင်းမှုပေါ့ဝစီဒုစရိုက်နှုတ်ကပြောဆိုတဲ့မကောင်းမှုတွေမနောဒုစရိုက်စိတ်ကကြံစည်နေတဲ့မကောင်းမှုတွေဒါတွေကိုမဖယ်ရှင်းနိုင်သေးရင်ဘုန်းကြီးတို့ပရိသတ်မှာဘာတွေဖြစ်နေမလဲနိဝရဏတရားတွေဖြစ်နေမှာပဲတရားမသိအောင်ပိတ်ဆို့ပိတ်ပင်တတ်တဲ့နိဝရဏတရားတွေဖြစ်နေသေးတယ်ဆိုရင်လည်းပဲသစ္စာလေးပါးကိုမသိမြင်တဲ့အဝိဇ္ဇာဖြစ်လာအောင်ပါပဲ။ကဲအဝိဇ္ဇာဖြစ်လာရင်ဘာဖြစ်မလဲအဝိဇ္ဇာရဲ့အကျိုးဆက်တရားတော့ဆက်ဆက်သွားပေါ့။အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံ။နောက်ဟုတ်ကဒုက္ခပရိဒေဝဒုက္ခဒေါမနတာသူပံယတာတံဝန္တိအဝိဇ္ဇာရဲ့အကျိုးတော့ဘုန်းကြီးထပ်မပြောတော့။အခုပြောနေတာအဝိဇ္ဇာရဲ့အကြောင်းအဆင့်ဆင့်အစဉ်စဉ်တော့အကြောင်းတွေကိုကြည်လိုက်ရင်လည်းကိုယ့်ရဲ့ကာယကံမကောင်းမှုဝစီကံမကောင်းမှုမနောကံမကောင်းမှုတွေသည်နိဝရဏတရားတွေကိုဖြစ်စေတယ်။နိဝရဏတရားတွေဖြစ်နေတဲ့သူတည်တဲ့အဝိဇ္ဇာတွေပိတ်စည်းနေလိမ့်မယ်ပိတ်ဆို့နေလိမ့်မယ်။ကိသ္စာ၄ပါးကိုသိတဲ့ဉာဏ်တွေမထွက်လာဘူးတဲ့ဉာဏ်တွေမပေါ်လာဘူးဆိုတာသူစရိုက်ကျင်နေလို့လားဒုစရိုက်ကျင်လို့လားဒုစရိုက်ကျင်းလို့ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်သုံးပါးသည်និဝရဏဖြစ်ကြောင်းမှာယဟန်တို့တဲ့ဒီဒုစရိုက်သုံးပါးဆိုးွားတဲ့သဘောတရားတို့သည်လည်းပဲအကြောင်းကင်း၍ဖြစ်လာတယ်လို့ငါဘုရားရှင်မဆိုလိုပါဘူးအဲ့ဒီဒုစရိုက်သုံးပါးဆိုးွားတဲ့သဘောတရားတွေသည်လည်းပဲအကြောင်းရှိလို့သာဖြစ်လာကြတာဟောဒုစရိုက်တွေဘာလို့ဖြစ်သလဲပေါ့ဒုစရိုက်သုံးပါးရဲ့ဖြစ်ခြင်းအကြောင်းရင်းကိုရှာကြည့်လိုက်လို့ရှင်ဣန္ဒြေတွေကိုမဆောင်စည်းခြင်းပါတဲ့ဘာလို့မဆောင်စည်းမျက်စိနာနှာခေါင်းလျာကိုယ်စိတ်ဣန္ဒြေ6ပါးတကား6ပါးကိုမဆောင်စည်းမပိတ်ဆို့နိုင်လို့ဘာဖြစ်လာတော့ဒုစရိုက်တရားစိုးတွေဖြစ်လာတယ်ဆိုဒုစရိုက်သုံးပြဖြစ်ကြောင်းမှာဣန္ဒြေမဲ့တာဖြစ်လေသည်ဒုစရိုက်သုံးပြဖြစ်ကြောင်းမှာဣန္ဒြေမဲ့တာဖြစ်လေသည်ဒုစရိုက်သုံးပြဖြစ်ကြောင်းမှာဣန္ဒြေမဲ့တာဖြစ်လေသည်
အိန္ဒြေမဲ့တဲ့အိန္ဒြေစောင့်စည်းမှုမရှိဘူးအိန္ဒြေဘယ်နှပါ6ပါးမျက်စိနာနှာခေါင်းလျှာကိုယ်စိတ်တဲ့စောင့်စည်းထိန်းသိမ်းရမယ့်နေရာဌာန6မျိုးတောက်အိန္ဒြေ6ပါးတကား6ပေါက်လို့ခေါ်တယ်အင်းတွေမစားဘူးဆိုတာမျက်စိမထိန်သိမ်းမျက်စိမထိန်သိမ်းမဲ့နဲ့အကုသို့ဖြစ်စရာအာယုန်တွေကိုကြည်ရင်လေဒုစရိုက်တရားတွေကိုတန်တမာဖြစ်လာမယ်မကောင်းမှုဖြစ်စရာတွေကိုလှမ်းမြှော်ကြည့်တယ်မကောင်းမှုဖြစ်စရာမြင်ကွင်းနေနဲ့မွေးလျောတဲ့မကောင်းမှုဖြစ်စရာအမြင်အာယုန်တွေနဲ့နေတယ်ဆိုရင်လေကာယဒုစရိုက်တွေဝစီဒုစရိုက်တွေမနောဒုစရိုက်တွေဖြစ်လာမှာပဲဒါဘာကိုမဆောင်စည်းတာမျက်စိကိုနားကိုမဆောင်ထင်းရင်လည်းပဲနားကကြားရတဲ့အသံမျိုးစုံကိုမဆောင်စည်းမထင်းသိမ်းနိုင်ရင်လည်းနားကြားတတ်တဲ့သဘောရှိတော့အသံမျိုးစုံကြားမှာပဲကြားတဲ့အသံလေးကိုစည်စည်ထင်းသိမ်းမှုမရှိပြန်ရင်လည်းဘာဖြစ်လာမလဲမကောင်းမှုတွေဖြစ်လာလိမ့်မယ်သွားပေါ့မျက်စိပြီးတော့နားနားပြီးတော့နှာခေါင်းရှာကိုစိတ်ဘယ်နှမျိုးကဲအဲ့ဒီ6မျိုးကဘုန်းကြီးတို့လူတိုင်းလူတိုင်းမရှိဘူးလားကဲတာမန်လူနဲ့သူတော်ကောင်းနဲ့ဘာကွာသွားလဲဆိုလို့ရှိရင်အိန္ဒြေထိန်းနိုင်လို့ရှိရင်သူတော်ကောင်းဖြစ်သွားတယ်အိန္ဒြေမထိန်းနိုင်လို့ရှိရင်လူစိုးလူမိုက်တွေဖြစ်သွားကြအရိယာဆိုတာသူတော်ကောင်းနေပုထုဇဉ်ဆိုတာအမှန်ပြောလို့ရှိရင်လူစိုးလူမိုက်တွေပဲအိန္ဒြေမဲ့တဲ့သူတွေလို့ပြောရမှာကိုမျက်စိကိုမနိုင်ဘူးကိုနားကိုမနိုင်ဘူးကိုနှာခေါင်းကိုရှာကိုမနိုင်ဘူးကိုကိုကိုစိတ်ကိုလည်းကိုမထိန်သိမ်းနိုင်ဘူးမစောင့်စည်းနိုင်ဘူးဆိုလို့ရှိရင်ကိုပြုတ်မှုတဲ့ပြုတ်မှုကိုပြောဆိုတဲ့အပြောဆိုကိုရဲ့တွေးအကြံတွေသည်သူစရိုက်ဖြစ်မှာလားဒုစရိုက်ဖြစ်မှာကဲဒုစရိုက်ဖြစ်ရင်ဒုစရိုက်သုံးပါးဖြစ်ရင်ဘာဖြစ်လားនិဝရဏ5ပါးဖြစ်လားនិဝရဏ5ပါးဖြစ်ရင်ဘာဖြစ်လားမေအဝိဇ္ဇာဖြစ်လားမေကဲအဝိဇ္ဇာဖြစ်ပြီဆိုလို့ရှိရင်ဒီအဝိဇ္ဇာကြောင့်အနမတကတန်ត្រာမှာဒုက္ခတွေဒုက္ခတွေဆိုပြီးတော့ဘုန်းကြီးတို့ပြိဿတွေဒုက္ခမရဘူးလားကဲဒုက္ခရောက်တဲ့အကြောင်းကိုပြန်ကြည့်တော့ကိုယ်ကိုယ်ရဲ့မျက်စိနာနှာခေါင်းလျှာကိုယ်စိတ်ကိုမထိန်သိမ်းခြင်းသည်ဒုက္ခရောက်ကြောင်းပဲ။အဓိကကိုတရားမှတ်နေတယ်တရားရှုနေတယ်တရားအထုတ်နေတယ်ဆိုတာသည်ဒီအိန္ဒြေ6ပါးကိုစောက်ရှောက်ထိန်သိမ်းနေတဲ့သဘော။အမြင်တဲ့ခါမှလည်းပဲတရားရှုမှတ်လေးနဲ့ကြားတဲ့ချိန်နားထောင်တဲ့ချိန်ခါမှလည်းတရားနှလုံးသွင်းကရှုမှတ်ခါနဲ့နားထောင်လေးနန်းရှူတဲ့ချိန်စားတော့ဝါမျိုးတဲ့ချိန်ခါမှလည်းအရှုမှတ်တွေပါနေတယ်ခန္ဓာကိုယ်နဲ့ထိတွေ့မဲ့စိတ်ကကြံစည်မဲ့ဆိုတဲ့ချိန်ခါမျိုးမှလည်းအိန္ဒြေတွေစောင့်စည်းထိမ့်သိမ့်ကနေတယ်ခုမြင်သမျှကိုရှုကြားသမျှကိုရှုနန်းရှူနေသမျှကိုလည်းရှုမှတ်နေတယ်စားတော့နေတာမှန်သမျှကိုလည်းရှုမှတ်နေတယ်ကိုယ်နဲ့ထိတွေ့တာစိတ်ကကြံစည်တာအားလုံးကိုလည်းရှုမှတ်နေတယ်ဆိုတာသည်အိန္ဒြေစောင့်စည်းနေခြင်းမှာဘာစောင့်စည်းအိန္ဒြေစောင့်စည်းနေတယ်အိန္ဒြေယသံဝရအိန္ဒြေစောင့်စည်းမှုကိုလည်းပဲအကြောင်းမဲ့ဖြစ်လာတယ်လို့ငါဘုရားရှင်ကိုရောမြတ်ကြီးမဆိုလိုပါဘူးအိန္ဒြေမစောင့်စည်းနိုင်ခြင်းသည်လည်းပဲအိန္ဒြေကိုမထိန်သိမ်းနိုင်ခြင်းသည်လည်းပဲအကြောင်းတရားကိုအခြေခံငါဖြစ်လာတဲ့အိန္ဒြေ6ပါးတကား6ပါးကိုမထိန်သိမ်းနိုင်တာသည်တတိမရှိလို့ပါ။ဘာမရှိတော့။ဆိုအိန္ဒြေမဲ့တာဖြစ်ကြောင်းမှာတတိချို့လို့ဖြစ်လေသည်အိန္ဒြေမဲ့တာဖြစ်ကြောင်းမှာတတိချို့လို့ဖြစ်လေသည်အိန္ဒြေမဲ့တာဖြစ်ကြောင်းမှာတတိချို့လို့ဖြစ်လေသည်
တတိတရားမရှိထားတဲ့သူတတိတံပစင်မရှိတဲ့သူဒီအိန္ဒြေ6ပါးကိုမဆောင်နိုင်ဘူးဒီတော့အိန္ဒြေ6ပါးကိုလုံခြုံအောင်ထိမ့်သိမ့်လို့တဲ့သူဒီအိန္ဒြေ6ပါးတက္ကား6ပါးကိုလုံခြုံအောင်ထိမ့်မယ်ဆိုတဲ့သူဒီဘာနဲ့ထိမ့်ရမလဲတတိနဲ့ထိမ့်ရမယ်မျက်စိကိုလည်းပဲဘာနဲ့ထိမ့်တတိနဲ့ထိမ့်နားကိုလည်းဗာနဲ့ထိမ့်နှာခေါင်းကိုလည်းရှားကိုလည်းကိုယ်ကိုလည်းတတိနဲ့ထိမ့်စိတ်ကိုလည်းကဲတတိသမစဉ်ဉာဏ်ရှင်ကတတိတရားနဲ့နေထိုင်ခြင်းသည်ဣန္ဒြေတွေလုံခြုံစေတဲ့အကြောင်းမှာဣန္ဒြေမဲ့တယ်ဣန္ဒြေမရှိဘူးပေါ့ရှုမှတ်လွတ်နေတဲ့သူကဣန္ဒြေကင်းမဲ့နေလိမ့်မယ်ကဲသွားတာလာတာနေတာထိုင်တာတွေပုံစံမကျကြည့်လိုက်လို့ရှိရင်ယောဂီနဲ့မတူဘူးအရာထဲနေသလိုပဲနေအရာထဲသွားသလိုပဲသွားအရာထဲစားသလိုပဲစားနေလို့ရှိရင်ဣန္ဒြေရှိတာလားဣန္ဒြေမဲ့တာဣန္ဒြေမဲ့တယ်ဆိုတာအရှုမှတ်မပါရင်ဣန္ဒြေမဲ့နေလိမ့်ဘာလို့ဣန္ဒြေတွေပြည့်စုံနေတော့ဆိုရင်တတိတံပစင်ပါလို့ပါတတိတံပစင်ပါတဲ့သူသည်အရှုမပါနေတော့ဣန္ဒြေတိတ်ကောင်းနေဘာကြောင့်နေမှမတုံလောက်ဘူးဣန္ဒြေကောင်းနေဆိုတာဘုန်းကြီးတို့မျက်စိကလည်းပဲတွေ့ကြရမြင်ကြရမကြည့်တော့ကဲမလွဲတာမရှောင်တာလို့ကြည့်ရင်လည်းပဲတတိလေးနဲ့ဉာဏ်ရှင်ကကြည့်တယ်အတန်မျိုးစုံကိုနှစ်သက်တာလိုချင်တာကိလေသာတိုးပွားစေတာတွေကိုနားမထောင်ဘူးနားထောင်ရရင်လည်းအရှုမနဲ့တတိနဲ့နားထောင်နေနန်းရှူစရာအနံမျိုးစုံကိုတာယာနှစ်သက်မနေပါဘူးနန်းရှူရရင်လည်းပဲတတိရှိသေးကဲစားတော့တဲ့အချိန်ကမှလည်းအတန်းရှည်နဲ့ဉာဏ်ရှင်ကစားတော့နေထိုင်တတ်တယ်နော်ကိုယ်ရည်စိတ်တွေအားလုံးကိုဗာနဲ့ပြန်ထိမ့်မယ်တတိနဲ့ထိမ့်ရမယ်ယောဂီတွေဗာနဲ့ထိမ့်ကဲတတိမရှိရင်ဘာဖြစ်လာမလဲဣန္ဒြေမဲ့လားဣန္ဒြေမဲ့ရင်ဘာဖြစ်လာမလဲဣန္ဒြေမဲ့ရင်ဒုစရိုက်တရားတွေဖြစ်လာမယ်ဒုစရိုက်တရားတွေဖြစ်လာရင်ဘာဖြစ်လာမလဲနိဝရဏ5ပါးဖြစ်လာလိမ့်မယ်နိဝရဏ5ပါးဖြစ်ရင်ဘာဖြစ်မလဲဝိဇ္ဇာဖြစ်မယ်အစင်းစင်းကိုဘုရားရှင်ကိုတော်မြတ်ကြီးသိတော်မူမြင်တော်မူတော့အသေးစိတ်ကိုပြောသွားတော့ဒီဝိဇ္ဇာသည်ဘယ်ဘဝကစဖြစ်တယ်ဘယ်ချိန်ဘယ်ကာလကဖြစ်တယ်လို့ငါဘုရားရှင်ကိုတော်မြတ်ကြီးသည်အချိန်ခါကာလနဲ့မဆိုတော့လဲပဲအကြောင်းတရားနဲ့တိကျသေးကြအောင်ဆိုနိုင်တယ်ပြောကြဆိုဆိုလို့ရှိရင်ဘုန်းကြီးတို့ဟုတ်ဘဝအစတည်းကအဝိဇ္ဇာဆိုတာမပါဘူးလားအဝိဇ္ဇာဆိုတာပါခဲ့ပြီသားအဲ့တော့လူတယောက်ကဘဝအစသည်ဘယ်လောက်ကြာခဲ့ပြီဘယ်ချိန်ဘယ်ကာလကစတင်ခဲ့တယ်ဘဝပေါင်းများစွာဘယ်လိုကျင်လည်ခဲ့တယ်ဆိုတာတယောက်ချင်းစီတယောက်ချင်းစီရဲ့အဝိဇ္ဇာစတင်ဖြစ်ပေါ်ခြင်းကိုကြည့်ရင်တော့တော်တော်ကြီးအချိန်ပေးရမှာ။နောက်ကြောင်ပြန်ပြီးတော့တပွားချင်းတပွားချင်းပြန်လိုက်ပြီးတော့ဆင်ញင်ပြီးတော့ကြည့်ဖို့ဆိုတာလွယ်ရဲ့လား။သေးကြတာကတော့လူတိုင်းလူတိုင်းမှာအဝိဇ္ဇာမကင်းတဲ့လူတိုင်းမှာအဝိဇ္ဇာတွေရှိနေကြတဲ့လူတိုင်းမှာတဲ့ဒီအဝိဇ္ဇာဘာကြောင့်ဖြစ်တယ်ဆိုတာကသေးကြတယ်။အဝိဇ္ဇာဘာကြောင့်ဖြစ်နိဝရဏ၅ပါးကြောင့်ဖြစ်လာတာ။ကဲဘယ်နိုင်ငံမှာပဲနေနေဘာလူမျိုးပဲဖြစ်ဖြစ်ဘယ်ဘာသာဝင်မျိုးမဆိုတဲ့တစ္ဆာ၄ပါးတရားကိုမသိတာဘု து ကြောင့်အဝိဇ္ဇာကြောင့်အဝိဇ္ဇာကဘု து ကြောင့်និဝရဏကြောင့်និဝရဏကဘု து ကြောင့်ဖြစ်လာဒုစရိုက်၃ပါးကြောင့်ဖြစ်လာတယ်ဒုစရိုက်၃ပါးဒီဘာကြောင့်ဖြစ်လာတယ်ဣန္ဒြေစောင့်စည်းမှုမရှိလို့ဖြစ်လာတယ်နော်ဣန္ဒြေစောင့်စည်းမှုမရှိလို့ဘာလို့ဣန္ဒြေစောင့်စည်းမှုမရှိတာလဲလို့မေးရင်ဘယ်လိုပြောမလဲတတိလွတ်နေလို့ပါကဲယောဂီတွေကကိုယ်တိုင်ဒါသိနိုင်တဲ့တရားကိုယ်တိုင်နှလုံးသွင်းနိုင်တဲ့တရားကိုယ်ကိုယ်တိုင်ရှုမှတ်အထုတ်လို့တတိကောင်းနေတဲ့အချိန်ကမှဣန္ဒြေကအပြည့်ပဲကိုယ်ကိုယ်တိုင်ရှုမှတ်အထုတ်နေလို့တတိတံပစင်ညာမရှိနိုင်တဲ့အခါမှဣန္ဒြေချို့တဲမှုတွေဖြစ်လာလိမ့်မယ်ဣန္ဒြေချွတ်တယ်ဆိုတာမျက်စိနာနာကောင်းလျာကိုစိတ်ကနေပြီးတော့ကိလေသာတွေအကုသိုလ်တွေတလဟောဝင်လာတာနဲ့တူတယ်။နော်ဣန္ဒြေ6ပါးတက္ကသိုလ်6ပါးဆိုတော့ဒီတက္ကသိုလ်ကြီးက
ဟင်းနေပွေနေမယ်ဒီတကားကြီးကကျိုးပဲ့နေမယ်ဆိုရင်တော့ဝิญဉာဏ်တိုင်းဝင်ထွက်ခြင်းတိုင်းထွက်ဝิญဉာဏ်တွေဝင်လာလိမ့်မယ်ထွက်ခြင်းတွေထွက်သွားလိမ့်မယ်စီးမဲ့ကမ်းမဲ့ဘယံမရာမဖြစ်နေဘူးလားကဲအဲ့လိုမဖြစ်အောင်ဘာလေးနဲ့ထိန်ရတော့တတိသံမစင်လေးနဲ့ထိန်မှာရန်တို့တတိသံမစင်နေဖြစ်လာတဲ့တတိသံမစင်ချုပ်တယ်မှုတွေဖြစ်နေတဲ့ဆိုတာဒီလည်းပဲအကြောင်းကင်းတယ်လို့ငါမဆိုလိုပါဘူးတတိသံမစင်မရှိရတဲ့အကြောင်းတတိသံမစင်ချုပ်တဲ့နေတဲ့အကြောင်းတရားဒီဘာကြောင့်လဲဆိုရင်အာယောနိသောမနတိကာရပါတဲ့တတိသံမစင်မရှိတာဘသူကြောင့်အာယောနိသောမနတိကာရဆိုတတိမေတာဖြစ်ကြောင်းမှာနှလုံးသွင်းမှာတာဖြစ်လေသည်တတိမေတာဖြစ်ကြောင်းမှာနှလုံးသွင်းမှာတာဖြစ်လေသည်တတိမေတာဖြစ်ကြောင်းမှာနှလုံးသွင်းမှာတာဖြစ်လေသည်ကဲတတိလွတ်နေတာဘသူကြောင့်အာယောနိသောမနတိကာရကြောင့်နှလုံးသွင်းကမမှန်ဘူးဆိုလို့ရှိရင်တတိပါအောင်မလားမပါဘူးနှလုံးသွင်းမနေပြီဆိုရင်တတိတွေလွတ်နေလိမ့်မယ်နှလုံးသွင်းနေဆိုတာဘုန်းကြီးတို့ဒီမှန်ကန်တဲ့နှလုံးသွင်းဆိုတာတရားရှုမှတ်နေတဲ့သူအတွက်ယုံနာဓမ္မသင်္ခါရကိုစူးစူးဆိုင်ဆိုင်အာယုံဆိုင်ကရှုမှတ်နေခြင်းနှလုံးသွင်းနေခြင်းသည်နှလုံးသွင်းမှန်။တော့အခုကြင်ငါးစားအတုခါစားဝိပဿနာတရားတွေရှုပွားနေသူအတွက်ယုံနံဓမ္မသင်္ခါရတွေရှုနေခြင်းသည်နှလုံးသွင်းမှန်။ခဲအဲ့လိုရှုလာကနေအနေစားတွေမြင်လာတယ်ဆိုတာလည်းပဲနှလုံးသွင်းမှန်။ဒုက္ခမြင်လာတာလည်းနှလုံးသွင်းမှန်အနတ္တကိုမြင်လာတာလည်းနှလုံးသွင်းမှန်အတုပသဘောတရားတွေညာမှာထင်ရှားလာတယ်ဆိုတာလေနှလုံးသွင်းမှန်နှလုံးသွင်းမှန်ရဲ့ဆန့်ကျင်ဘက်ကနှလုံးသွင်းမှာအနိစ္စမမြင်ဘူးဒုက္ခမမြင်ဘူးနတ္တမမြင်ဘူးနှလုံးသွင်းမှန်နဲ့နေလို့ရှိရင်ဘုန်းကြီးတို့မြင်သင့်တာမြင်သေးလားမြင်သင့်တာကိုမမြင်တာဘာကြောင့်တော့ကြည်သင့်တာကိုမကြည့်နေလို့ရှုသင့်တာကိုမရှုနေလို့နှလုံးသွင်းသင့်တာကိုနှလုံးမသွင်းလို့ကဲကိုယ်ရှုမှကိုယ်တရားအာယုံလေးနဲ့ကိုယ်အရှုခံလေးနဲ့ကိုယ်နေတယ်ဆိုရင်နှလုံးသွင်းမှန်လားနှလုံးသွင်းမှားကဲကိုယ်ရှုရမှာအခုဘုန်းကြီးတို့ဓမ္မနုပသနာနည်းနဲ့ရှုမှနေတဲ့ယောဂီတွေအတွက်ရှုနေမှနေရမှာသည်အရှုခံသည်ဘာနဲ့ပါကဲယုံနံကိုရှုနေတယ်ဆိုရင်နှလုံးသွင်းမှန်လားနှလုံးသွင်းမှားလားနှလုံးသွင်းမှန်ရင်တတိရှိနေမယ်ခေယုံနံရှုနေတဲ့သူသည်တတိဖြစ်နေမှာတတိရှိနေရင်ဣန္ဒြေချွတ်တဲမှုမဖြစ်နိုင်ဘူးဣန္ဒြေချွတ်တဲမှုမဖြစ်ရင်ဒုစရိုက်တရားတွေဖြစ်မလာဘူးဒုစရိုက်တရားတွေဖြစ်မလာရင်និဝရဏတရားတွေမတိုးပွားလာဘူးនិဝရဏတရားတွေမဖြစ်ဘူးဆိုရင်အဝိဇ္ဇာဆိုတာလည်းမဖြစ်ပါဘူးအခုပြောခဲ့တဲ့သဘောတရားတွေသည်ဘုန်းကြီးတို့အစဉ်အဆက်ဖြစ်နေတဲ့သဘောတရားတဆင့်ပြီးတော့တဆင့်ဖြစ်တဲ့အကြောင်းတစ်ခုရှိလို့အကျိုးတစ်ခုပေါ်တယ်အဲ့ဒီအကျိုးကပဲတခါအကြောင်းတရားပြန်ဖြစ်ပြီးတော့နောက်အကျိုးဆက်တစ်ခုဖြစ်စေတယ်ကဲအကျိုးတရားနေပြီးတော့အကြောင်းတရားပြန်ဖြစ်တဲ့သူကအကျိုးဆက်တစ်ခုကိုဖြစ်စေတယ်ဂွင်းဆက်ဂွင်းဆက်သွားနေတာနော်ကဲဝိဇ္ဇာပယ်ခြင်းနဲ့ဆိုရင်လည်းအစဉ်အဆက်သောသဘောတရားတွေပယ်ရမယ်တတိမဲ့တဲ့အကြောင်းတရားကိုအခုဘုရားရှင်ထုတ်ပြလိုက်ပါပြီတတိမဲ့တာဘာကြောင့်နှလုံးသွင်းမာလို့ပါယန္တောတဲ့အာယောနိသောမနတိကာရနှလုံးသွင်းမာခြင်းကိုလေအကြောင်းတရားကင်းမဲ့တဲ့ရေလုံးကဘုရားရှင်ကိုရောမြတ်ကြီးမဆိုလိုပါဘူးနှလုံးသွင်းမာခြင်းဆိုတဲ့နေရာမှာလေအကြောင်းတရားတွေရှိနေပါတယ်ဘာလို့နှလုံးသွင်းမာပါသလဲဆိုတော့ယုံကြည်မှုတဒါမရှိလို့ပါဆိုနှလုံးသွင်းမှားတာဖြစ်ကြောင်းမှာတဒါမရှိလို့ဖြစ်လေသည်နှလုံးသွင်းမှားတာ
ဖြစ်ကြောင်းမာတရားမရှိလို့ဖြစ်လေသည်နှလုံးသွင်းမာတာဖြစ်ကြောင်းမာတရားမရှိလို့ဖြစ်လေသည်ဘာလို့နှလုံးသွင်းမာယုံကြည်မှုတရားမရှိလို့နှလုံးသွင်းမာတယ်ကနှလုံးသွင်းတယ်ဆိုတာအခုတရားနှလုံးသွင်းတဲ့သဘောနဲ့ကြည့်။ဘုန်းကြီးတို့တရားနှလုံးသွင်းတယ်တရားထုတ်တယ်ဆိုတာသဒ္ဓါရှိလို့လားမရှိလို့သဒ္ဓါရှိလို့ကြည့်နိုင်တာနှလုံးသွင်းမှန်တဲ့နေနိုင်ဖို့ဆိုရင်ဘာလို့တော့သဒ္ဓါလို့လေယုံကြည်မှုရှိရယုံကြည်ချက်ခိုင်ခိုင်မာမာရှိနေရတယ်ဘုရားတရားသံဃာယန္တာသုံးပါးကိုလည်းယုံကြည်တယ်ကိုယ့်အကျင့်ကိုလည်းယုံကြည်တယ်မညံဖွညာနိဗ္ဗာန်ကိုကျင့်သည်ဧကံရလိမ့်မယ်လို့လည်းယုံကြည်တယ်အဲ့ဒီယုံကြည်မှုရှိနေတဲ့ပုဂ္ဂိုလ်သည်ကြိုးစားပြီးတော့ကျင့်နေတယ်ဘယ်သူတွေကြိုးစားကျင့်ယုံကြည်ချက်ရှိသူယုံကြည်မှုရှိသူတွေတကယ်ကျင့်နေတရားနည်းတဲ့သူကဘာကြီးတော့ပြိတ္တိုက်တကယ်ကျင့်မှမကျင့်ဘူးကျင့်နေဆိုရင်တော့မှဟန်ပြလောက်ပဲဟန်ဆောင်လောက်ပဲကြည်ကောင်းအောင်လောက်ပဲရှိတော့နင်လားငယ်လားအသက်ပေးပြီးတော့ကျင့်မယ်တကယ်ကိုမရအရကြကုတ်ကြခဲကျင့်မယ်ဆိုလို့ရှိရင်ဘာလို့လားတရားအဓိကယုံကြည်ချက်ပြင်းပြင်းထန်ထန်နဲ့ကဲမရရင်မနေဘူးရအောင်ကိုလုပ်မယ်ဖြစ်အောင်ကိုလုပ်မယ်ဖြစ်လဲဖြစ်ရမယ်လို့ယုံကြည်နေတဲ့တရားတရားမရှိရင်နှလုံးသွင်းမာလိမ့်မယ်တရားမရှိရင်ဘာမှကဲနှလုံးသွင်းမှဘာလို့ကြောင့်ဖြစ်တရားမရှိလို့ဖြစ်လာတာเนาะတရားတရားရှိနေတဲ့ပုဂ္ဂိုလ်သည်ယူမစရာတရားအာယုန်တွေကိုကြိုးစားပန်းစားနှလုံးသွင်းနေတော့နှလုံးသွင်းမှန်နေတယ်နှလုံးသွင်းမှန်နေမှဘာရှိနေမယ်တတိရှိမယ်ကဲအခုမရှုပြစ်လိုက်ဘူးမျက်စိမှာမြင်လိုက်ပေမဲ့လို့မရှုပြစ်ဘူးနားကကြားလိုက်ပေမဲ့လို့မရှုပြစ်ဘူးနှာခေါင်းမှာအနံလေးရလိုက်တော့လည်းပဲမရှုပြစ်ဘူးရှားနဲ့အရသာတွေခံယူစားတောင်းနေတော့လည်းမရှုပြစ်ဘူးကိုယ်မှာထိတွေ့တော့လည်းမရှုဘူးစိတ်ထဲကပေါ်သမျှကိုလည်းမရှုဘူးဆိုတာဘာမရှိလို့တတိမရှိလို့ဘာလို့တတိမရှိတာလဲနှလုံးသွင်းမမှန်လို့ပါဘာဖြစ်လို့နှလုံးသွင်းမမှန်တာလဲတဒါမရှိလို့ပါတဲ့တော့ပြန်တွေ့ကြည့်တဒါရှိရင်တကယ်ကျင့်တကယ်ကျင့်တဲ့ပုဂ္ဂိုလ်သတိလည်းရှိလာတယ်သတိရှိလာလို့ရှိရင်အရာရာမှရှုနိုင်မှတ်နိုင်အထုတ်နိုင်တယ်နေရာတကာမှရှုနိုင်မှတ်နိုင်အထုတ်နိုင်တဲ့ချိန်တိုင်းချိန်တိုင်းမှရှုနိုင်မှတ်နိုင်အထုတ်နိုင်တော့အိန္ဒြေပြည့်စုံလာလိမ့်မယ်ကဲသူအကျိုးနဲ့သူအကြောင်းဒီလိုမသွားဘူးလားเจ้าเตียกินပြီးတော့မဖြစ်ဘူးတဲ့သဒ္ဓါဆိုတဲ့ယုံကြည်မှုတွေဘာလို့မရှိတာလဲကဲသဒ္ဓါဘာလို့မရှိတာလဲလို့ပြန်ရှားကြည့်အเจ้าကိုဘုရားရှင်ကိုတော်မြတ်ကြီးမိတ်တယ်ရန်တို့တဲ့သဒ္ဓါယုံကြည်မှုမရှိခြင်းကိုလည်းပဲအเจ้ากินပြီးတော့ဖြစ်တယ်လို့ငါဘုရားရှင်ကိုတော်မြတ်ကြီးမဆိုပါဘူးသဒ္ဓါဆိုတဲ့ယုံကြည်မှုမရှိရတဲ့အเจ้าတရားသည်ဘာပါလဲဆိုတော့မသူတော်တို့ရဲ့တရားကိုနာကြားခြင်းမှာတရားမရှိတာသည်မသူတော်တရားနာကြားလို့ဆိုတရားမဲ့တာဖြစ်ကြောင်းမှာမသူတော်တရားဖြစ်လေသည်တရားမဲ့တာဖြစ်ကြောင်းမှာမသူတော်တရားဖြစ်လေသည်တရားမဲ့တာဖြစ်ကြောင်းမှာမသူတော်တရားဖြစ်လေသည်တရားတရားတွေဆုံယုတ်ပျက်စီးကုန်တဲ့ယုံကြည်မှုတွေပြပြကုန်တဲ့မဉဏ်ဘုံဉဏ်တွေရမယ်လို့လည်းမယုံကြည်เนาะဖရာတရားသံဃာယန္တသုံးပါးကိုလည်းတကယ်မယုံကြည်တော့တရားတွေပြက်သွားကြတဲ့အကြောင်းရင်းသည်မသူတော်တရားတွေနာရလို့တဲ့ဗတရားနာခေတရားနှစ်မျိုးဖြစ်သွားပြီပေါ့သူတော်ကောင်းတရားနဲ့မသူတော်တရားခေတရားတိုင်းတရားတိုင်း
ဘုန်းကြီးတော်ပြိဿတရားဆိုတိုင်းသူတော်ကောင်းတရားဖြစ်ရလားမသူတော်ဒီခေါ်ပြောနေတဲ့တရားသည်မသူတော်တရားသူတော်ကောင်းတွေမကြိုက်မနှစ်သက်လက်မခံတဲ့တရားသည်မသူတော်တရားမသူတော်တရားနာရင်ဘာပြက်သွားသဒ္ဓါပြက်သွားတယ်ကဲသဒ္ဓါပြက်သွားလို့ရှိရင်တရားကျင့်တာတွေတရားထုတ်တာတွေဖြစ်သေးလားတရားရဖို့ဆိုတာအဝေးကြီးဖြစ်သွားပြီသစ္စာတရားတွေသိနိုင်ဖို့ဆိုတာတွေဖြစ်အောင်မလားကသစ္စာတရားနဲ့အလန့်ကွာသွားပြီတရားစစ်တရားမှန်ကိုမနာယူရတာတရားစစ်တရားမှန်မဟုတ်တာကိုနာယူနေရတာကြားနာနေရတာနားထောင်ပြနေတာတော့မတူတာတရားနာကြားခြင်းသည်တရားယုံကြည်မှုတွေမရှိခြင်းရဲ့အကြောင်းရင်းပဲကသရာနေသွားတဲ့သူတွေကြည့်တရားတရားထက်တဲ့သူတွေကြည့်အဲ့ဒီနှစ်ယောက်ကိုဘုန်းကြီးတို့ပြိဿရှင်ကြည့်လိုက်ရင်အဖြစ်ထွက်တယ်တရားနေသွားတဲ့သူတွေသည်သူတော်ကောင်းတရားမနာရလို့တရားရှိနေတဲ့သူတွေသည်ဘာလို့တရားဖြစ်သူတော်ကောင်းတရားတွေနာနေရလို့အဲ့သူတော်ကောင်းတရားတွေနဲ့နီးစပ်နေတဲ့သူတော်ကောင်းတရားတွေနာချမ်းနေရတယ်ဆိုတဲ့သူသည်တရားတရားတွေတိုးလာတယ်ဘုရားတရားတန်ခါယန္တာသုံးပါးနဲ့နီးစပ်ဘုရားတရားတန်ခါယန္တာသုံးပါးကိုကြည်ညိုမှုတွေတိုးလာတယ်။တရားအလုတ်ကိုလည်းပဲအာသွန်ခွန်ဆိုင်လှုပ်ဖြစ်တယ်၊လှုပ်ချင်စိတ်တွေဖြစ်လာတယ်။တကယ်လည်းပဲဖြစ်အောင်ကြိုးစားနေတယ်ဆိုတဲ့သဒ္ဓါတရားတို့ဖြစ်လာတာသည်သူတော်ကောင်းတရားကိုနာယူရလို့ပါ။ဘာတရားနာရလို့။ကဲသူတော်ကောင်းတရားနာရတဲ့သူသည်သဒ္ဓါရှိသူပဲ။တရားမရှိတဲ့သူသည်ဘယ်တရားတွေနာနေတော့မသူတော်တရားတွေနာနေလို့ပါရတော့တဲ့မသူတော်တရားနာကြားခြင်းကိုလည်းအကြောင်းကင်းပြီးဖြစ်တယ်လို့ငါဘုရားရှင်မဆိုလိုပါဘူးမသူတော်တရားဘာဖြစ်လို့နာတယ်လဲပေါ့သူတော်ကောင်းတရားထင်ရှားရှိတဲ့အတိုင်းဘာလို့မသူတော်တရားတွေနှစ်သက်ပြီးတော့နာနေကြတယ်လဲနာဖြစ်တယ်လဲဆိုတော့မသူတော်နဲ့ပေါင်းနေလို့ပါဘာနဲ့ပေါင်းအဲမသူတော်နဲ့ပေါင်းရင်ဘာတရားနာမသူတော်နဲ့ပြောဆိုနေလို့ရှိရင်မသူတော်တို့ရဲ့စကားမျိုးပဲကြားမှာပဲမသူတော်နဲ့ပေါင်းနေရင်မသူတော်တရားမျိုးကိုသာနာရမှာပဲเนาะမသူတော်တရားနာကြားခြင်းရဲ့အကြောင်းရင်းသည်မသူတော်နဲ့ပေါင်းခြင်းလို့ငါဘုရားရှင်ဆိုလိုတယ်ဘုရားမြတ်စွာကเนาะမသူတော်တရားနာတဲ့အကြောင်းကိုရှင်းပြတော့မသူတော်နဲ့ပောင်းသိခြင်းဆိုမသူတော်တရားမသူတော်တရားမြင်နာကြမသူတော်နဲ့ပောင်းလို့ဖြစ်လေသည်မသူတော်တရားမြင်နာကြမသူတော်ပောင်းလို့ဖြစ်လေသည်မသူတော်တရားမြေနာကြမသူတော်ပေါင်းလို့ဖြစ်လေသည်မသူတော်နဲ့ပေါင်းရင်ဘာတရားနာမသူတော်တရားနာတော့ဘာတွေဖြစ်သဒ္ဓါတရားတွေပျက်စီးတယ်သဒ္ဓါတရားမရှိတော့ဘာဖြစ်မလဲနှလုံးသွင်းမှမယ်နှလုံးသွင်းမှရင်တတိတွေလွတ်မယ်တတိလွတ်ရင်ဣန္ဒြေမဲ့မယ်ဣန္ဒြေမဲ့ရင်ဒုစရိုက်တွေဖြစ်မယ်ဒုစရိုက်ဖြစ်ရင်နေဝရဏတွေဖြစ်ပေါ်လာမယ်နေဝရဏဖြစ်ပေါ်လာရင်ကဲအဝိဇ္ဇာကိုရောက်လာဖို့အကြောင်းအဆင့်ဆင့်မရှိဘူးလားကဲအဝိဇ္ဇာဆိုတာဘုန်းကြီးတို့ဘွားကနေဖြစ်နေတာမဟုတ်အဝိဇ္ဇာဆိုတာဒီသူ့အကြောင်းတရားတွေပေါင်းစုံပြီးတော့မှအကြောင်းဆက်ဆက်ခြေခံကဖြစ်လာတာကဲနောက်ဆုံးအကြောင်းရင်းမူလကြည့်လိုက်တော့ဘသူနဲ့ပေါင်းတာအစမသူတော်နဲ့ပေါင်းရင်အဝိဇ္ဇာဖြစ်မယ်သူတော်ကောင်းနဲ့ပေါင်းရင်အဝိဇ္ဇာကင်းမယ်ခဲ့ဒီသဘောမှတ်ချက်ချလို့ရတယ်ကြားရရအကြောင်းလေးကြော်ကြည့်လိုက်မသူတော်နဲ့ပေါင်းရင်အဝိဇ္ဇာဖြစ်မှာမသူတော်နဲ့ပေါင်းရင်သစ္စာ၄ပါးတရားသိစရာအကြောင်းရှိသေးလားသစ္စာ၄ပါးမသိနိုင်ဘယ်သူနဲ့ပေါင်းမှသိမှာဘုရားယန္တာအစရှိတဲ့အရိယာပေါင်းသူတော်ကောင်းတို့နဲ့ပေါင်းသင်းသူသည်သာလျှင်အဝိဇ္ဇာကင်းလိုက်မယ်
ဖယားယနာရိယံပေါင်းတော်ကောင်းနဲ့ပေါင်းသင်းသူဒီသာလျင်သစ္စာ၄ပါးမြတ်တရားကိုသိလိမ့်မယ်ယန္တောတဲ့တောင်ပေါ်မှာမိုးကြီးရွာသွန်းပြီဆိုရင်လည်းသီးထန်စွာရွာသွန်းနေတဲ့မိုးကြီးเนาะပြင်းပြင်းထန်ထန်ရွာသွန်းချလိုက်တဲ့မိုးကြီးတို့သည်နေရာကိုစီဆင်းသွားပါလေခေဟိုတောင်ပေါ်ရရတေသတွေတောင်တန်းတွေမှာမိုးရွာတဲ့အခါကြလာတဲ့မိုးရင်မိုးပေါက်တွေအားလုံးပဲကိုဆင်းသွားနေရာကိုစီးသွားပါလေတောင်ကျောက်ကြားတွေခြိုက်ဝန်းတွေချောင်းငယ်တွေကိုပြည့်စေတယ်ကဲပဲကိုဆင်းသွားတော့နေရာကိုစီးသွားတော့နေတဲ့ပိုင်းရှိနေတဲ့ရှူတွေမြောင်တွေကျောက်တွေချောင်းငယ်တွေမြောင်ငယ်တွေမပြည့်ဘူးလားကဲအဲ့ဒီချောင်းငယ်မြောင်ငယ်တွေကနေစီးဆင်းသွားတဲ့ရေတွေဒီပဲကိုရောက်အိုင်ငယ်လေးတွေစီရောက်တယ်ရေအိုင်လေးတွေရေအိုင်လေးတွေနဲ့အိုင်ငယ်တွေပြည့်သွားပြီဆိုလို့ရှိရင်တဲ့ဒီအိုင်ငယ်တွေပြည့်တဲ့အခါမှာဒီရေတွေစီအိုင်ကြီးတွေစီကိုရောက်သွားတယ်ကဲအင်းနေအိုင်နေအိုင်ကြီးတွေပြည့်ပြီဆိုလို့ရှိရင်တဲ့မြင့်ငယ်တွေကိုပြည့်စေတယ်မြင့်ငယ်တွေပြည့်လာပြီဆိုရင်တဲ့မြင့်ငယ်တွေကရေတွေသည်ဘယ်တဲ့စီဝင်သွားမြေကြီးတဲ့ကိုစီးဝင်သွားပါတယ်မြေကြီးထဲမှာရေတွေပြည့်ချမ်းနေရင်ပဲသွားတော့ပင်လေသမုတ်တရားတဲ့ကိုစီဆင်းသွားတယ်ရဟန်းတို့တဲ့အဲ့ဒီအတိုင်းမှာပဲမသူတော်နဲ့ပေါင်းသင်းမယ်ဆိုရင်ဘသူနဲ့ပေါင်းမသူတော်နဲ့ပေါင်းသင်းမယ်ဆိုရင်လည်းမသူတော်တရားတွေပြည့်လာလိမ့်မယ်ဟဲ့မသူတော်နဲ့ပေါင်းရင်မသူတော်နဲ့သူယူမသူတော်ရဲ့စကားနားထောင်မသူတော်ရဲ့တရားတွေနာကြားရတော့မသူတော်တရားတွေဘာဖြစ်လာမလဲမသူတော်တရားတွေပြည်လာလိမ့်မယ်မသူတော်တရားတွေကြားနာရတယ်နာကြားနေတယ်ဆိုရင်လေယုံကြည်မှုသရတရားတွေမရှိခြင်းနေဖြစ်လာလိမ့်မယ်သရတရားရှိဦးမလားမသူတော်တရားနာတရားကျင့်စရာမလိုပါဘူးတရားအထုတ်စရာမလိုပါဘူးဒီသဘောမျိုးတွေတကတကနားထောင်အဟုတ်မှတ်လာတဲ့အခါကျတော့တရားကျင့်ဖို့ဆိုတဲ့ယုံကြည်ချက်မျိုးမရှိတော့ဘုရားကိုမယုံတရားကိုမယုံသံဃာကိုမယုံတဲ့ဇာတ်သံတွေတကတကကြားပါမြဒီတရားတွေသာနာကြားနားထောင်နေရင်ဘုရားတရားသံဃာကြည်ညိုမှုတွေလျော့သွားလိမ့်မယ်။နောက်ခုသရတရားတွေဘုန်းကြီးတို့တိုးအောင်တရားတွေနားတယ်နော်ဘုရားတွေဖူးရတယ်ဘုရားကုံတရားကုံသံဃာကုံတွေကိုအမြဲမပြတ်နှလုံးသွင်းဆင်ခြင်နေရတယ်။ကောင်းတဲ့အလုပ်လုပ်ဖို့ဆိုတာသူတော်ကောင်းနဲ့ပေါင်းသင်းမိဖို့ကအဓိကပဲ။သူတော်ကောင်းနဲ့မပေါင်းရရင်သူတော်ကောင်းတရားအလံဝေသွား။သူတော်ကောင်းတရားအလံဝေနေတဲ့သူမှယုံကြည်မှုသရာတွေမရှိနိုင်ဘူး။ယုံကြည်မှုသရာတရားမရှိတဲ့သူသည်ဘာဖြစ်လာမလဲ။အာယောနိသောမနတိကသာနှလုံးသွင်းမှားတွေဖြစ်လာလိမ့်မယ်။စီးဆင်းသွားတာဟိုတောင်ထိတ်ကနေရေတွေနေရာကိုတဆင့်စီတဆင့်စီစီးဆင်းသွားသလိုတဲ့နောက်ဆုံးတောင်ပေါ်ကရွာချလိုက်တဲ့မိုးရေတွေဘယ်မှလမ်းဆုံးသွားပင်လေသမုတ်တရားထဲမှာလမ်းဆုံးပါလေမသူတော့နဲ့ပေါင်းသင်းခြင်းသည်တဲ့ဘယ်စီကိုရောက်သွားတော့အဝိဇ္ဇာစီကိုရောက်တယ်ဘယ်ရောက်သွားကဲလမ်းဆုံးသွားတဲ့ကအဝိဇ္ဇာပေါ့အဲ့ဒီမှာအဆင့်ဆင့်သွားလိုက်မသူတော်နဲ့ပေါင်းရင်မသူတော်တရားတွေပြည်လာလိမ့်မယ်မသူတော်တရားတွေနာကြားခြင်းတည်းတရားယုံကြည်မှုပြပြခြင်းတွေပြည်လာလိမ့်မယ်ယုံကြည်မှုတရားတရားတွေမရှိရင်လည်းဘာဖြစ်မလဲနှလုံးသွင်းနေမှားလာလိမ့်မယ်နှလုံးသွင်းမှားရင်တတိတံပစင်ချွတ်တဲ့သွားမယ်တတိတရားတွေတံပစင်တရားတွေကင်းမဲ့နေရင်ဣန္ဒြေမဆောင်စည်းမှုတွေဖြစ်လာမယ်အိန္ဒြေကင်းမဲ့လာလိမ့်မယ်အိန္ဒြေကင်းမဲ့နေပြီဆိုရင်လည်းအိန္ဒြိယသံဝရသီလမလုံးကျုံမှုဆိုရင်လည်းဗာပြည့်သွားမယ်ဒုစရိုက်၃ပါးပြည့်သွားလိမ့်မယ်ဒုစရိုက်၃ပါးပြည့်စုံသွားရင်ဒုစရိုက်၃ပါးရှိနေရင်ဗာဖြစ်မယ်និဝရဏ၅ပါးဖြစ်မယ်និဝရဏ၅ပါးဖြစ်လာရင်ဗာဖြစ်မယ်အဝိဇ္ဇာဖြစ်လာလိမ့်မယ်အဲ့ဒီလိုတဲ့အကြောင်းတရားတွေအခြေခံကအစင်းစင်းအကြောင်းတရားများကိုအခြေခံကဝိဇ္ဇာဆိုတာသည်ထင်ရှားဖြစ်ပေါ်လာတယ်။ကဲအခုဘုန်းကြီးတို့က
တကယ်တမ်းပြောကြဆိုဆိုလို့ရှိရင်အဝိဇ္ဇာကိုဖြတ်ပြီးတော့ပယ်လို့ရပါမလားအဝိဇ္ဇာပယ်ခြင်းတယ်ဆိုလို့ရှိရင်သူ့အရင်အမြစ်ကိုပြန်ရှာလိုက်တော့ဘယ်သူနဲ့ပေါင်းခြင်းကစမသူတော်နဲ့ပေါင်းခြင်းကစတယ်ကဲမသူတော်နဲ့ပေါင်းခြင်းကစတယ်ဒီတော့ပေါင်းသင်းမှုတွေကိုဘုန်းကြီးတို့ကပြင်ရမယ်ပေါ့နော်မသူတော်နဲ့ပေါင်းသင်းမှုတွေမရှိအောင်ကြိုးစားမသူတော်နဲ့ပေါင်းမဲ့အစားဘယ်သူနဲ့ပေါင်းသူတော်ကောင်းနဲ့ပေါင်းရင်ဗတရားတွေကြသူတော်ကောင်းတရားတွေနာကြသူတော်ကောင်းတရားတွေနာကြရရင်ဗာအကျိုးတွေဖြစ်လာမယ်တရားတရားတွေတိုးတက်လာလိမ့်မယ်ယုံကြည်မှုတွေနော်ကြီးညိုမှုတွေတိုးတက်လာမယ်တရားတရားတွေတိုးတက်ပြည့်စုံလာရင်ဗာအကျိုးရမယ်အေးအဲ့တော့မှတရားဓမ္မနှလုံးသွင်းခြင်းတွေဖြစ်လာမယ်တော့တရားတရားတွေဖြစ်လာပြီဆိုရင်တရားကျင့်မယ်တရားထုတ်မယ်တရားနှလုံးသွင်းမယ်တို့ရသမျှခြင်းရသလိုကျင့်ကြံအထုတ်မယ်ကြိုးစားပြီးတော့ကျင့်ကြံအထုတ်မယ်ဆိုတဲ့နှလုံးသွင်းမှန်နေဖြစ်လာပြီဆိုရင်ဘာတွေပြည်လာမယ်တတိတံပစဉ်ပြည်လာလိမ့်မယ်ကဲတစ်ချိန်လုံးတတိပေးနေရတယ်တတိတရားထားပါတတိတရားထားပါဆိုတာဘုန်းကြီးတို့နှလုံးသွင်းမမှန်တဲ့သူတတိရှိဖို့လွယ်လားနှလုံးသွင်းမှန်မှပါရှိသတိရှိမယ်သတိတရားတွေပြည့်စုံလာရင်ဘာကြိုးရမယ်ဣန္ဒြေပြည့်စုံလာတဲ့ဣန္ဒြေပြည့်စုံရင်ဒုစရိုက်တရားတွေကင်းသွားတယ်ကဲကိုကိုကိုမျက်စိနားနှာခေါင်းတရားကိုစိတ်တွေကောင်းအောင်ထိမ့်သိမ့်ဆောက်ရှောက်နိုင်ပြီဆိုတော့ကာယကံလည်းကောင်းသွားပြီဝစီကံလည်းကောင်းသွားပြီမနောကံလည်းကောင်းသွားပြီကံသုံးပါးသူစရိုက်တရားတွေဖြစ်နေတဲ့သူသူစရိုက်တရားတွေဖြစ်အောင်ကြိုးစားကျင့်နေတဲ့သူဟုတ်ပြီလားကဲကြိုးစားကျင့်နေတဲ့သူစရိုက်တရားတွေဖြစ်နေတဲ့ဆိုရင်ဘာကြိုးရမလဲဘာကြိုးရနိဝရဏတရားတွေကင်းသွားလိမ့်မယ်သူစရိုက်တရားကာယကံလည်းကောင်းဝစီကံလည်းကောင်းမနောကံလည်းကောင်းရင်ဟိုကံမေစန္ဒနိဝရဏဘက်ကိုလည်းစိတ်မရောက်တော့မသွားတော့ဗျာပါဒဌိနမိတ်တံဩဒိသကောကောသဝိသိကိစ္ဆာဆိုတဲ့និဝရဏတရားတွေကင်းကုန်သွားရင်ဘာကြိုးရအဝိဇ္ဇာကင်းစင်သွားလိမ့်မယ်အဝိဇ္ဇာကင်းစင်ပြီဆိုရင်ဘုန်းကြီးတို့သိခြင်းမြင်ခြင်းနဲ့သစ္စာ၄ပါးမြတ်တရားမမြင်ရဘူးလားကဲသစ္စာ၄ပါးဘယ်သူဖုံးတာအဝိဇ္ဇာဖုံးတာတော့သစ္စာ၄ပါးသိဖို့ဆိုလို့ရှိရင်ဘယ်သူပယ်ရဝိဇ္ဇာကိုပယ်ရမယ်ဝိဇ္ဇာပယ်ခြင်းရင်ဘုသူပယ်ရမယ်និဝရဏ၅ပါးကိုပယ်ရမယ်និဝရဏ၅ပါးကိုပယ်ခြင်းရင်ဘာပယ်မလဲဒုစရိုက်၃ပါးကိုပယ်ရမယ်ဒုစရိုက်၃ပါးကိုပယ်ခြင်းရင်ဣန္ဒြေဆောင်စည်းရမယ်ဣန္ဒြေမဆောင်စည်းမှုကိုပယ်ရမယ်ဣန္ဒြေမဆောင်စည်းနိုင်ခြင်းဣန္ဒြေမဲ့ခြင်းကိုပယ်ဖို့ဆိုရင်တတိရှိရမယ်เนาะတတိမရှိတာတွေရှောင်ရမယ်ပေါ့တတိတမ္ပဇင်အမြဲတမ်းဖြစ်နေအောင်ကြိုးစားနေရမယ်တတိတမ္ပဇင်အမြဲတမ်းညာနဲ့ရှင်နိုင်ဖို့ဘာလုပ်ရမှာယောနိတော်မနတိကာရဖြစ်ရမယ်เนาะကဲတတိမဲ့ခြင်းနေမဖြစ်အောင်ဘု து ကိုပယ်ရမှာအာယောနိတော်မနတိကာရကိုပယ်ပါအာယောနိတော်မနတိကာရကိုပယ်ခြင်းရင်ဘာကိုပယ်အာယောနိသောမနတိကာရကိုပေးခြင်းယင်တရားနေခြင်းကိုပေးပါတရားနေခြင်းနေပေးခြင်းယင်ဘာကိုပေးမသူတော်တရားနာကြားခြင်းကိုပေးပါမသူတော်တရားနာကြားခြင်းနေမဖြစ်ခြင်းဘူးမသူတော်တရားတွေမကြားခြင်းဘူးဆိုရင်ဘာကိုပေးမသူတော်နဲ့ပေါင်းသင်းခြင်းကိုပေးရမယ်အဲ့ဒီဟာစလိုက်တော့မသူတော်နဲ့မပေါင်းနဲ့သူတော်ကောင်းနဲ့ပေါင်းဆိုတာဒီနောက်ဆုံးမဲ့ညံဖုန်ညံနိဗ္ဗာန်ရဖို့အထီးကိုမသွားဘူးလားကဲအဝိဇ္ဇာဖြစ်ကြောင်းဒီလောက်ဆိုလို့ရှိရင်ဘုန်းကြီးတို့ပြိသက်တွေအကဲခတ်လို့ရပြီတိမှတ်လို့ရပြီအဝိဇ္ဇာတရားတွေငါတို့မှအလိုလိုနေရင်အကြောင်းမရှိဘဲနဲ့အဝိဇ္ဇာဖြစ်နေတာမဟုတ်ဘူးအဝိဇ္ဇာသည်အကြောင်းရှိလို့ဖြစ်လာတာအကြောင်းကင်းပြီးတော့အဝိဇ္ဇာမဖြစ်ဘူးအကြောင်းတရားတွေလည်းတိပြီဆိုတော့အဝိဇ္ဇာပယ်နိုင်ဖို့ဆိုရင်အကြောင်းတရားအစဉ်စဉ်ကိုတတိထားပြီးတော့ပယ်ဖို့မလိုဘူးလား
အဲတတိထားပြီးတော့ပေတ္တနိုင်ကြသဖြင့်ဝိဇ္ဇာကင်းစင်မညံဖို့ညာနိဗ္ဗာန်ကိုတိမြင်နိုင်ကြပါစေလို့ဆုတောင်းတာတရားဏီကုံချုပ်ကြစို့ဗောဓိယပစ္စယောတုဣတံသောပုံညာမင်္ဂလံပုံညာဘာကံသူလဲပန္တုပမောတံတုသတေဝကာနောမိမြတ်သားကြီးပါရမီရင်ကျူးဇဏိတုသရောစဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓံခေါ်ကြားတရားဒေသနာများဩဝါကိုနာဂံမတ်တံပြန်ခေါ်ကြား၍ပွားများကျင့်ကြံဖံပံကျုကုံအထွေရသည်ကုသိုလ်ပုံညမင်္ဂလာသည်ဗောရိယသစ္စာလေးအင်ခန္တစဉ်ကိုပြန်ရှင်စုခုထုပ်ဖို့ယင်တံဗောရိညာဤပစ္စယဥပနိတိယမိယသဖြင့်မௌချရာကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စစ်မသွေးဖြစ်ပါစေတည်းဤတံပုံညဘာကိသံဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမတ်ပြန်ဟောကြား၍ပွားများကျင့်ကြံဖမ္မံကျုကုံအထွေရသည်ကုသိုလ်ပုံညမင်္ဂလာဤဖို့ဘာကကိုလည်းသတေဝကကဗ္ဗမနေသမြဝိနယများစွာသတ္တဝါအနန္တမန္တမြတို့သည်သူလပန်တူရွှင်လန်းကြည်မြေဝါကွမ်းပုံစီတွေ့တကဲ့သို့ဘီတိငွေစိတ်မှထုံးနေအိဋ္ဌာယုံတွေ့သူလုံးမကြည်နုကိုပိုင်ရယူနိုင်ကြပါစေကုန်သတည်းသူလတာကိုစီကိုစီလုံးညီွယ်ကြည်သာရွှင်ပြုံအလုံးမြတ်တို့ရယူကြကုန်ပြီ၍ပမောတန်တူကိုစိတ်နှပြလွင်စားပြည့်ပြေကကြွယ်မဝမ်းမြောက်နိုင်ကြပါစေကုန်သတည်းဝါပမောတံတုလူပြည်ရေမကနာပြည်မှာဆက်ွယ်လျက်ထဲနယ်မြန်မာချင်းလုံးမပြတဲ့ကဘာတုံအောင်သတ္တဟုံလျံလျံမောက်ပြည်လျင်ဝမ်းမြောက်ဝမ်းသာဗัฒနာအောင်စုခါကပြုလျက်သာဓုသံအောင်နေမိဖြစ်အောင်ဘိသိက်သွန်လောင်းနိုင်ကြပါစေကုန်သတည်း